大家好，欢迎来到我们的中文课。今天ကတော့ SSK 2မှာပါဝင်တဲ့ grammar လေးကိုမျှဝေပေးမှာပါ။ဒါဆိုရင်ခေါင်းစဉ်လေးကိုကြည့်လိုက်ရအောင်။ခေါင်းစဉ်လေးကတော့了ထောင်ရှိပြီထောင်ဖြစ်နေပြီလို့ပြောတာပေါ့နော်။ရောက်နေပြီ။သူကဘာကိုပြောချင်တာလဲဆိုတော့အောက်မှာဒီမှာသုံးတဲ့အခြေအနေလေးကိုပြပေးထားတယ်ပေါ့နော်။အချိန်နောက်ကျတာပြီးတော့အခြေအနေပြောင်းလဲဖြစ်ပေါ်တာမျောလင့်ထားတဲ့အတိုင်းအတာထက်ကျော်လွန်နေပြီဆိုတာကိုဖော်ပြတဲ့အခါမျိုးမှာလက်ကိုသုံးလို့ရပါတယ်။ဒါဆိုရင်အောက်မှာပုံစံလေးကြည့်ရပေါ့နော်။ဒါဆိုသူ့ပုံစံလေးကိုကြည့်ကြည့်အောင်။အရှိမ subject ပြီးရင်အလယ်မှာကကြတော့အချိန်ဒါမှမဟုတ်ရင်အသက်ဒါမှမဟုတ်ရင်အခြေအနေတွေပါမယ်။ပြီးတော့မှနောက်ဆုံးမှာပေါ့နော်။ဒါဆိုရင် example လေးနဲ့တူတူကြည့်ကြည့်အောင် example 1ကိုကြည့်မယ်都8点了快点起床吧都8点了ဒါဆိုရင်3နဲ့လက်နဲ့ကြားတဲ့က8点ဒါဆိုရင်အချိန်ကိုဖော်ပြတာပေါ့နော်都8点了8နာရီတောင်ရှိပြီဒါဆိုရင်သူတို့သတ်မှတ်ထားတယ်မျှော်လင့်ထားတဲ့အတိုင်းတာထက်အချိန်နောက်ကျတာဦးစားပြောတာပေါ့နော်အချိန်နောက်ကျတာကိုဖော်ပြတာပေါ့都8点了8နာရီတောင်ရှိပြီ快点起床吧အမြန်အိပ်ရာထားတော့မြန်ထတော့ဒီလိုမျိုးပြောတာပေါ့နော်ဒီပြောလင်းထားတဲ့အချိန်ထက်နှောက်ကြတာပေါ့နော်အချိန်နောက်ကြတာကိုဦးစားပေးပြီးဖော်ပြတဲ့အခါမှာလက်အလဲမှာအချိန်ပေါ့နော်ဥစ္စာကိုထည့်ပြီးတော့သုံးလို့ရတယ်都8点了快点起床吧8နာရီတောင်ရှိပြီမြန်ထတော့အိပ်ရာထားတော့ဒီလိုပြောတာပေါ့နော်ဒါဆိုရင်နောက်ထပ်တစ်ခုကိုကြည့်ကြည့်လိုက်အောင်နောက်တစ်ခုကကြတော့我们都准备好了我们都准备好了都了ဒီမှာ准备好အလဲမှာရှိတာ准备ဆိုတာကဒီပြင်ဆင်တာအဆင်သင့်ဖြစ်တာကိုပြောတာ好ကကြတော့အဲ့ဒီအခြေအနေပြီးမြောက်တာကိုပြောချင်တာပေါ့နော်我们都准备好了ငါတို့အားလုံးတော့အဆင်သင့်ဖြစ်ပြီး ready ဖြစ်ပြီးလို့ပြောတာပေါ့နော်ဒါကတော့ဒီအစင်းသိမ့်ဖြစ်နေတယ်ဆိုတဲ့အခြေအနေကိုပြောတာပေါ့နော်我们都准备好了ငါတို့အားလုံးအစင်းသိမ့်ဖြစ်နေပြီနောက်တစ်ခုကိုကြည့်ကြည့်အောင်都到年底了都到年底了ဒါမှရှိတယ်အလေက到年底到ဆိုတာကရောက်တယ်年底ဆိုတာကနှစ်ကုန်ပြောတာပေါ့နော်都到年底了နှစ်ကုန်တော့ရောက်ပြီလို့ပြောတာပေါ့နော်都到年底了နှစ်ကုန်တော့ရောက်ပြီဒါလည်းဒီအချိန်ကိုဖော်ပြတာပဲပေါ့နော်နောက်တစ်ခုဆက်သွားမယ်饭菜都凉了快吃吧饭菜ဆိုတာထမင်းဟင်းလို့ပြောတာပေါ့နော်都凉了凉ဆိုတာအေးတာပေါ့နော်ထမင်းဟင်းနေတော့အေးနေပြီ快吃吧မြန်စားရအောင်饭菜都凉了快吃吧ထမင်းဟင်းနေတော့အင်းနေပြီအမြန်လာစားတော့အမြန်စားရအောင်လို့ပြောတာပေါ့နော်โอเคနောက်တစ်ခုကကြာ都等他半个小时了都等他半个小时了ဒီမှာသူ့ရဲ့အလယ်မှာရှိတာကတော့等他半个小时等ဆိုတာကစောင့်ဆိုင်နေတာ等他သူ့ကိုစောင့်နေတာ半个小时ဆိုတာနိုင်ဝက်ကြာပြီလို့ပြောတာပေါ့နော်都等他半个小时了သူ့ကိုစောင့်နေတာနိုင်ဝက်တောင်ရှိပြီဒါကိုပြောတာပေါ့နော်အချိန်သူတို့အတိုင်းတာအထူးထက်ကြော်လွန်နေတာကိုပြောတာပေါ့နော်အချိန်အတိုင်းတာတစ်ခုထက်ကြော်လွန်နေတာကိုပြောတာ都等他半个小时了သူ့ကိုစောင့်နေတာနိုင်ဝက်တောင်ရှိသွားပြီလို့ပြောတာပါဒါဆိုရင်ဒီနေ့ပြောသွားတဲ့လက်လေးကကြတော့ဘယ်လိုအခြေအနေမှာလဲဆိုတော့အချိန်နောက်ကျတာပြီးတော့အခြေအနေတွေပြောင်းလဲဖြစ်ပေါ်တာမျောလင့်ထားတဲ့အတိုင်းတာတစ်ခုထက်ကျော်လွန်နေဆိုတာကိုအလေးပေးဖော်ပြတဲ့အခါမှာလက်ကိုသုံးလို့ရပါတယ်သူကအရှိမ subject လာမယ်တခါလေမှာ subject မပါတာမျိုးလည်းရှိရပေါ့နော်ဒီလိုမျိုးဆိုရင်ဒါဆိုရင်ဒီ example မှာတောက်နေရန်တည်လဲဆိုရင်အရှိမ subject မပါဘူး subject လာမယ်လာမယ်ပြီးရင်အလဲမှာအချိန်ဒါမှမဟုတ်ရင်အသက်ဒါမှမဟုတ်ရင်အခြေအနေတစ်ခုခုပါမယ်အခြေအနေတစ်ခုခုပါမယ်နောက်ဆုံးမှာလက်လေးထားပြီးတော့သုံးလိုက်မယ်နော်